都练习水库，这样都烂山的夜的那一年，那他们是过苦的，真有一辆超越。Medipal Company, Midasi Pitama Jay, Niku, Dermata Pema. My laser and a don't be accident, an accident, a queen, a ya, the Nanji Mune, Oja, a day. Karuna, Sisan Kaun, Karuna, Sisan Kaun, compassion is healing.Compassion is healing, karuna si suan ka, karuna cha, dininya ho, bacha ho ma pali. Karuna lu pyo yin, tanare lu pyo yin, lu nya su tanah makan chi, tu nya ku tanare su yin, nengja lu yusa. Nengja lu yusa yata, karuna ku luri turo nyamnya ka, atomu ju ja lu.underused psychology resource lu de de bi lo ataw ma pyu la de a yin a nit de ko phit a lo karu de karuna ye karuna ataw ma pyu yin karuna ye asa thaw ka do ta se ni lwe de se so lwe deအစမပြေနဲ့တွေ့အစမပြေမှုနဲ့တွေ့တဲ့အခါမှာအလွယ်တွေကို give up ဒီလိုလက်လျှော့နိုင်တယ်အဲ့ဒါလေးဒါကြောင့် compassion ကရုဏာကအားနေချက်မဟုတ်ဘူး compassion is not weakness actually compassion gives you resilienceလူတရားနဲ့တရားဆက်ဆံတဲ့နေရာမှာရောပြဿနာကိုကင်ွယ်တဲ့နေရာမှာရောကရုဏာတရားကလူရဲ့စိတ်ဓာတ်ကိုခံမှစေတယ်။နောက်တစ်ခုလူတွေ compassion နဲ့ပတ်သက်ပြီးတော့အထင်လွဲတာက compassion ဆိုရင်တောင်းတာအကုန်ပေးဥပမာဒါသမီးကမိဘကိုတောင်းလိုက်ဆိုရင်တောင်းတာအကုန်ပေးအဲ့ဒီဟာကို compassion လို့သူတို့ကယူဆကြတယ်မဟုတ်ဘူးcompassion ရဲ့ဒီကရုဏာရဲ့အဓိကcharacteristic အဓိကလက္ခဏာတွင်ပြလက္ခဏာပါလို့ဆိုတော့ပြဿနာပြေလည်စေခြင်းမိမိရဲ့ပြဿနာကိုပြေလည်စေခြင်းကကိုယ့်အကိုမေတ္တာရှိပြီးကိုယ့်အကိုကရုဏာရှိကိုယ်မိသားစုကိုယ့်နဲ့အဆင်ပြေတဲ့ပုဂ္ဂိုလ်တွေဥပမာတငယ်ချင်းတွေလောဘခံတဲ့သူတို့ရဲ့ပြဿနာကိုဖြေလည်စေခြင်း Your compassion is extended beyond you and your family အဲ့တော့တခြားလူတွေအတွက်ပါကိုယ့်ရဲ့ကရုဏာကရောက်သွားတော့ဒီကရုဏာကပို့ပြီးတော့အားကောင်းတယ်ဒီ psychology မှာပြောနေတဲ့ narcissism narcissistic ဖြစ်တဲ့ကိုယ့်ကိုအယံချစ်လို့လို့နေရာတိုင်းမှာတွေးတာဘာပဲကြောင့် self center တွေးတယ် self center ကိုယ့်ကိုဘယ်လိုပြုဝေတော့တွေးဘယ်လိုပြုပြီးတော့တွေးငါကိုတ냐ထင်ကြီးပါမလားတချို့လူတွေငါကြိုက်ပါမလားငါလောက်တာတခြားလူတွေကြိုက်ပါမလားသူများတွေဘာတွေရှိတယ်အဲနာမရှိရင်သူများထင်သေးမလားဆိုပြီးတော့ငါကိုပဲပို့ပြုပြီးတော့ self center အတွေးတွေဝိညာဉ်မျိုးကို narcissism ခေါ်တယ် narcissism ဆိုတဲ့ဒီအသိဉာဏ်လေး western psychology မပေါ်ခင်မှာမြတ်စွာဘုရားကအတ္တကို analyze လုပ်ကြတယ်အတ္တကို analyze လုပ်ကြတယ် ego analyze လုပ်ကြတယ် psychology မှာတော့ ego လို့ super ego လို့အဲ့ဒါကိုဟိုငွာလောက်တာကတမျိုးအတိပ္ပယ်ဖွင့်ဆိုတာတမျိုး
ဟို confident ကိုတည်ဆောက်တဲ့နေရာမှာဟိုဒီအတုံးကြည့်တာဗုဒ္ဓတရားတော်ကတော့ ego ဆိုတဲ့စကားလုံးကို ego ဆိုတဲ့စကားလုံးက innate မှာ english literature မှာသူဟိုတချို့ဟာတွေ innocent တဲ့ဘာ philosophy မှမဟုတ်ပါဘူးဒါပေမဲ့အခုဘုံဘုံပြောတဲ့ပြောနေတဲ့ ego ကတော့ self-centered thinking to the extent that you actually exclude other people, you cannot relate to them anymore. Through your jatana, bare shi don sura, through your relate to lumiya. Ailao ti phit la re. Our self-centeredness, self-centered thinking, self-centered emotion, self-centered outlook, energy alo. Alo akaro ko re. Pali saka na le thong ma so yin no. Thana ye ma na ye deiti.ဟိုလောဘရေမာနရေဒိဋ္ဌိရေအဲ့ဒီသုံးခုပေါင်းပြီးတော့အလုံးလုံးတာအတ္တလို့ခေါ်တယ်အတ္တလို့အဲ့ဒါတော့အကျေမချက်တော့ဒီနေ့ညဆိုလိုရင်းကအဲ့ဒီဟာမဟုတ်ဘုံရဲ့ focus ကဘုံရဲ့ topic က compassion ကရုဏာကရုဏာကစေတစ်ခွက်ဖြစ်တယ်စေစွမ်းတစ်ခွက်ဖြစ်တယ်ဆိုတော့ဒါလေးပြောချင်တယ်အဲ့တော့ဒီအတွေးကိုအဲနေတိကူတော့ဒါနေတိကူတရားဆိုတော့လေနေတိကူ first january တော့မြန်မာလေးနဲ့မှာဘုံဝင်ရေးအဲဆောင်းပါးလေးကိုရှိပါတယ်အများအတွေ့တွေးတော့ခြင်းအားဖြင့်နေတိကူကိုကျူဆိုပါဆိုလိုတာက compassion နဲ့ကျူဆိုပါနေဟောင်းမှာအဆင်မပြေတာတွေနေဟောင်းက2018ဖြစ်ပြီ2019ဖြစ်ပြီ2016 2019နေဟောင်းအများကြီးပဲဘုမော54ဆိုနေဟောင်းက54နှစ်ကဖြစ်အတန်54နှစ်အဲ့ဒီနေဟောင်းကစိတ်တန်ရာတွေမကျဉ်တတ်တာတွေညောစိတ်အလိုမကျတာfrustrated ဖြစ်တာလေအဲ့ဒါတွေကိုကိုယ်မှာ healing လုပ်ပြီလားကိုကုစားပြီလား healing မလုပ်ရသေးဘူးဆိုရင် net တက်ကတက်ကြီးပဲကုတာခဏမဲ့ကုတာရှစ်ကနေကိုယ်ပဲကု emotion အရာတော့အဟောင်းအဟောင်းမရှိဘူးဒါကြောင့်နှစ်ဟောင်းမှာပဲနေနေကြနေဟောင်းမှာတလောက်ထိဒီ negative emotion နဲ့မှနှိမ့်ညုံနေတဲ့လူနေတဲ့ကိုကြိုးဆိုဖို့အတွက်အဆင်တမဖြစ်ပါဘူးအဆင်တမဖြစ်ဘူးဒါကြောင့်နေတဲ့ကိုကြိုးဆိုဖို့အတွက်ဆိုရင်နေဟောင်းကိုပြန်ကြည့်ပြီးတော့နေဟောင်းမှာအဆင်မပြေတဲ့ဟာတွေကို we have to try to make sense of အတိတ်ပဲရှိအောင်ပြန်တွေးရတာအတိတ်ပဲရှိအောင်မတွေးဘူးဆိုရင်ဟိုကစိတ်ထဲမှာရှိတဲ့ negative emotion ကိုကို process မလုပ်နိုင် process မလုပ်နိုင်တရားကျင့်နေဆိုတော့သူက perspective တစ်ခုယူဟောဖြစ်ဖြစ်သမျှအနေအထားကြောင်းလဲနေတယ်ပါလား everything changes အဲ့ perspective ကိုယူပြီးတော့ကြည့်ရခါကျတော့တဘာဝတရားကိုမြင်သွား so everything starts making sense အစစရရအတိတ်ကစပြီးတော့ရှိတယ်အဲ့ဒါကိုပဲတရားသိတယ်ခေါ်တယ်အဲ့တော့နေဟောင်းမှဖြစ်ခဲ့တဲ့စိတ်ဖြစ်မှုတွေအစမပြေမှုတွေတူဘောမှာတူမကျင့်တတ်တာတွေကိုယ့်အကူမကျင့်တတ်တာတွေအဲ့ဒီဟာတွေကိုပြန်ကြည့်ပြီးတော့အတိတ်ပဲမရှိသေးဘူးလို့ကိုယ်စိတ်ကမြင်နေသေးသေးနေဟောင်းကိုနှုတ်ဆက်ဖို့အတွက်ကိုယ်စဉ်းစားနေဖြစ်သေးပါအဲ့တော့ဒီနေရာမှာ emotion နဲ့ဘုံဘောကပြောတယ် negative အတိတ်ကိုတွေးလိုက် negative emotion တွေဖြစ်နေတယ်ဆိုရင် you are still stuck in the old year in the old emotion နေဟောင်းမှာဖြစ်ခဲ့တယ် emotion တွေထဲမှာပဲကိုယ်စိတ်ကရှိနေတယ်ဒါပုံကတူဦးချင်းနေနဲ့ရနှူး
နှစ်ဦးချားရမှာရောဒီလုတ်ဖို့ခံပဲချားရမှာဒါအရေးကြီးတယ်ဒီထက်ပို့ပြီးတော့အရေးကြီးတာတော့အတိတ်ကိုပြန်ပြီးတော့ကြည့်မယ်ဆိုတော့မြန်မာနိုင်ငံနှစ်ပေါင်း1000ပြောမလားနှစ်ပေါင်း2000ပြောမလားပကံကြီးဆိုရင်1000ဒီခေတ္တရာတို့ပါလို့ထိပြောမယ်ဆိုရင်နှစ်2000ဒီနိုင်ငံကိုပြန်ကြည့်တဲ့အခါမှာအတိတ်ကြီးရှည်ပြားတယ်အတိတ်ကြီးရှည်ပြားအဲ့ဒီအတိတ်ကိုပြန်ကြည့်ပြီးတော့ကိုယ့်ရဲ့စိတ်ထဲမှာမကျေနပ်စိတ်တွေမကျေနပ်တဲ့စိတ်တွေဖြစ်မယ်ဆိုရင် The past is a burden The past is governing အတိတ်ကကိုယ့်ကိုအုပ်စိုးနေတယ်အမှန်ကတော့အတိတ်က it has to be only guidance အတိတ်ကလမ်းညွှန်မှုတစ်ခုပဲဖြစ်လမ်းညွှန်မှုဖြစ်နေတဲ့အခါကိုယ့်ကိုယ်ကိုအုပ်စိုးတဲ့ကိုယ့်ရဲ့ emotion ကိုအုပ်စိုးတဲ့ dominated emotion တစ်ခုဖြစ်လာမယ်ဆိုရင်အနာဂတ်ကပေးမယ်possibilities ke chinanje opportunities ke era re ko ya yu ko de ko ma asan de me phit ko nitte so na tu anagat ko jo de chou ka lo nitte ka haung na haung da la ma de count down lo pi do pi ya de ta o de ka de me lai da me lai da အမိုက်ပုံးပယ်နိုင်ရှိမှတော့မေ့အင်းရကံပေါင်းကြည့်တဲ့အခါအမိုက်ဒီပြည့်တယ်အမိုက်ပုံးပယ်နားနေမှတော့မှတတိမြာကိုမေ့နေတယ်ဆိုရင်နှစ်တက်ကိုကိုယ်ဘယ်လိုလုပ်ပြီးတော့နှစ်တက်မှာနှစ်တက်ကပေးတဲ့အခွင့်အလမ်းကိုဘယ်လိုလုပ်ရှိမှာနှစ်တက်ကခေါင်းကောင်းလုပ်တဲ့နေရာမှာပဲနံပါတ်ကရှစ်ခန်းနဲ့ကိုယ်ပြောင်းသွားတယ်37ကနေ1ပြောင်းသွား12ကနေ1ပြောင်းသွားတယ်နှစ်သက်ကဘယ်လောက်ပဲလားအမှန်ကတော့နှစ်သက်ဆိုတာက new opportunity ကိုပြောတာ new possibility ကိုပြောတာအမှန် at this ဆိုတော့အနာဂတ်လည်းဖြစ်တယ်လို့ကိုအကောင်လုံးမသိနိုင်ဘူးဒါမှဒါ Trump President Trump ကိုလည်းသူဘာလုပ်မယ်ဆိုသူအကောင်လုံးသိပုံဘလောက်လုတ်လို့ရမယ်ဘလောက်လုတ်လို့မရဘူးဆိုသူကိုယ်လည်းသိပုံမရဘူးဒီလိုပဲတနေ့ပြီးတနေ့စူးစမ်းပြီးတော့လုတ်ကြတာဒါနဲ့ each day season you with possibilities and opportunities အဲ့တော့ဟိုနေ့တိုင်းနေ့တိုင်းကဖြစ်နိုင်ခြေတွေနဲ့ဒီခွင့်လမ်းတွေကိုပေးအပ်တဲ့နေရာမှာခေါင်းတောင်းလုပ်တဲ့တရက်ကိုပဲကိုစိတ်ကစွဲနေကိုင်2019ခုနှစ်ကတရက်ပဲရှိတာပေါ့အမှန်ကတော့ brand new 365ရက်ကိုရရှိထားတာအခု6ရက်ကုန်တော့359ရက်ချန်တယ်So every day is a new day. La atteka sana la chi. Ye atteka 365 chi. Akong long chu pi lo ma ti nai le anaga. Akong long critic lo mi ya le anaga. Unknown so. Lo hom ma ti nai le a ya ri ne pi nai le anaga. Ai di anaga ko ကြောက်စိတ်နဲ့ယမဆိုင်ပဲနဲ့ curious ဖြစ်တဲ့ဒီသိချင်းမြင်ချင်းဖြစ်စေချင်းနဲ့စိတ်နဲ့ရင်ဆိုင်နိုင်အောင်ဆိုရင်သူများအတွက်များများတွေးတဲ့အလေးချင်းလုပ်တာပဲမိသားစု၃ယောက်ရှိတဲ့ဓမင်းစားရမယ်ဆိုရင်ကိုပကံထဲမှာကိုအစာအာဟာရထည့်ပြီးဇန်နဲ့နှစ်ယောက်အစာအာဟာရပြည့်စုံရလားဆိုတာလေကြည့်တဲ့အလေးချင်းတွေလုပ်ပြီး9ယောက်ရှိတယ်ဆိုရင်ဂျန်နဲ့2ယောက်တို့ရဲ့ပကံထဲမှာ
ထမင်းပြည်ဆောင်ရှိလားဟင်းပြည်ဆောင်ရှိလားအဲ့ဒါလေးတွေကိုကြည့်တဲ့အတိဒီအကျင့်လေးလောက်ထားတယ်ဘလုံးလုံးနေเนี่ยသူများအတွက်ကိုတွေးပြီးတော့กรุณาဖြစ်တယ်กรุณาဖြစ်ဘာဖြစ်လို့ဒီလိုတွေးရမှာလို့ဆိုတော့တယောက်ထင်းနေလို့မရတာတယောက်ထင်းနေလို့မရလူပေါင်းမြောက်များစွာလုပ်ငန်းတစ်ခုကို function တစ်ခုကိုပြည့်ပြည့်အောင်လုပ်ရတယ်။အချင်းချင်းမိကိုကြတယ်။အခုဘုံဘုံကိုင်တဲ့ microphone မရှိဒီ microphone မရှိရင်ပေးတဲ့ကြောင်ဘုံဘုံမပြောနိုင်။ဒီ microphone ကိုတီထွင်တဲ့ engineer တွေနေပေါင်းများစွာတီထွင်တာတချို့ကျတော့ကြိုးတွေတီထွင်တယ်။ဒီကျက်ဆက် microphone တီထွင်တယ်။တချို့ကျတော့ဒီမှာလင်းနေတဲ့မီးတွေကြီးထွင်းတယ်ဒီကျအဲ့တော့ invest လုပ်တယ်ဒီကျအတော့အုံပြုပုံပြုနည်းကိုလေ့လာပြီးတော့ utility utilization လုပ်တယ်ပုံကိုယ်လေးအဆင်ပြေအောင်အထောက်ပံ့ပေးအဲ့လိုအများကြီးလိုတာပုံမှန်ရှေ့မှရှိတယ်ရေခွက်ဒါရင်းရေးရင်းရေးအဖြူဒီရင်းရေးအဖြူတောင်းနိုင်အောင်ဒီအများစုကတော့အဝီစီတွဲနေယူလာကြတယ်။ကျိုးပြိုနေလာတဲ့လာမှာအဝီစီတွဲနေလာ။ surface water ကနေပါကဆိုတော့ ground water မျိုး။အဲ့ဒါကိုတွူးယူဖို့အတွက် engineer တွေသူတို့နေပြနေတီထွင်ထားတယ်။ဘယ်ကနေတီထွင်ထားမှမသိဘူးကိုဒီမှာအကျိုးကျေးဇူးခံစားရတယ်။ဒီခွက်လေးကိုတီထွင်နေပြီ။အောက်ကဒီ trade ဒီIt's the source pan they keep in and do. Now, lesson mean it. The year will do this thing. And I think Arlong will teach in a book. A call on to do. Long on the Arlong soup on my bones in my tea credit. Didn't require the credit. That would see like me. Go the out and nail survive a chin. Did that thing shine?ဒါကြောင့်အများနဲ့နေရတဲ့အခါကျတော့အများနဲ့နေတဲ့နေရာမှာဖြစ်တဲ့ဖြစ်တာရှိတဲ့စိတ်တန်ရာလေးအဆင်မပြေလို့တယောက်ပေါ်တယောက်စိတ်ခွက်တတ်တာလေးတယောက်ပေါ်တယောက် negative perception နဲ့ထားတတ်တာလေးအဲ့ဒါတွေကို healing ဖြစ်အောင်လုပ်ရမယ်ဆိုရင် compassion အရေးကြီးတယ်compassion ကသူကဘာလုပ်တာတော့ဆိုဒီ Charles Darwin ရဲ့စကားနဲ့ပြောရင်သူက fight and flight ထဲမဝင်အောင်စိတ်ကို stabilize လုပ်တာ fight လုပ်တယ်ဆိုတာကဒီဖြစ်ပေါ်နေတဲ့အဆင်မပြေမှု discomfort တို့ inconvenience တို့အဲ့ဒါတွေကိုလက်မခံဘဲနဲ့ဒေါနဲ့မောနဲ့don't can it don't let resist to it what you resist persist to ကိုယ် resist လုပ်ရင်ဟာဆိုအဲ့ဒါအကြိုက်နေလက်ခံလိုက်တဲ့အခါကျမှအဲ့ဒီအရာဝတ္ထုစိတ်ကံဆိုစိတ်ကံအဲ့စိတ်ကံကသူ့ကိုငြိမ်ချသွားတယ်ဟောဒါလေးကဒါပါလားဆိုပြီးတော့သူ့ကိုအမှန်ကမှန်လိုက်except လို့လက်ခံတယ်အဲ့တော့ဘုံဘုံတို့ရဲ့အုံနောက်ခံခန္ဓာကိုအလေးချိန်ရင်းနေရာခိုင်လုံးမရှိဘူးဒါပေမဲ့ခန္ဓာကိုတစ်ခုလုံးရင် energy 25ခန္ဓာကိုသူသုံးတယ်ဟိုဒီအုံနောက်ကအရန်ကိုဟို fire up ဖြစ်ပြီးတော့ energy ဒီအပြည့်အဝသုံးမယ်ဆိုရင်ခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့ energy အင်အားတွေခန္ဓာလေးနဲ့ကုန်သွားမှာပေါ့ခန္ဓာကိုယ်ပြင်ပန်းရင်စိတ်လည်းပြင်ပန်းတာကောင်းနေတဲ့ကြိုက်တာနဲ့စိတ်ကဟို attention တွေ focus လို့မရဘူးအဲ့ဒါမျိုးဖြစ် flight လုပ်တယ်ဆိုရင်လည်းပဲဟို America မှာYellowstone ရဲ့ documentary ဒီပုံမှာခဏကြည့်အာဖရိကဆော့ဖရီရဲ့
documentary die Kruger တို့Amber Street တို့အဲ့ဒီအဲ့ရနေထုတ်တဲ့ documentary တွေကနေကြည့် American ထုတ်တာရော BBC ရနေထုတ်တာရော Wildlife ကထုတ်တယ်အဲ့ဒါလေးကြည့် Animal Psychology စိတ်ဝင်စားတော့တဘာဝအဖြစ်တို့ကနေတယ် react လုပ်တယ်အဲ့တော့နွားကြီးကြီး the bison ပေါ့ yellow strap bison တွေမြေဝင်းဘလူးအေးတွေထက်wolf တွေထက်အစာပေါင်းဆက်စားတော့ကြီးမယ်တင်အနေဆုံးဆက်စားမှာကြီးဝင်းဘလူးတွေက pack of wolf သူတို့အုပ်စုလိုက်လာပြီးတော့အဲ့ဒီငွားကြီးတွေကိုချိန်ချောက်တဲ့ခါမှာအစာပိုင်းမှာငွားကြီးတွေအကြောင်းစိတ်မဝင်ဘူးဆိုရင်တယောက်ကိုတယောက်ထက်ခဲလုပ်တယ်လူအောင်ထက်လုပ်ဝိုင်းဝန်းပြီးတော့ကောက်တယ်အာဖရိကမှာလည်းဒီတိုင်းပဲကျွဲတွေနွားတွေကျွဲရိုင်းတွေနွားရိုင်းတွေအဲ့ချင်းသေးတို့လာလိုက်တဲ့အခါမှာချင်းသေးအန်ရဂျာနာတွေတွေ့တဲ့အခါမှာသူတို့ကကြောက်စိတ်မဝင်တဲ့အချိန်ဆိုရင်အချင်းချင်းသူတို့လူအောင်ထက်လုပ်တယ်တရားဟုတ်တရားမဖြစ်ပဲတနည်းအားဖြင့်ပြောမယ်ဆိုရင်သူများအတွက်တွေးတယ်တဘာဝအဖြစ်ကြောင်းစိတ်လေးဝင်လိုက်ရောဥပမာချင်းလေးတွေကဒီဘက်ကတကောင်ဝင်ဆွဲလိုက်ထွက်ပြေးလိုက်ဒီဘက်ကဝင်ဆွဲထွက်ပြေးလိုက်ဆိုဟိုနွားတွေကျွဲတွေဘဲဘက်ကိုရန်သူဘဲဘက်မှာရှိမှမသိဘူးဒီဘက်ကိုကာခွဲတဲ့ကံကျွန်တော်ဟိုဘက်ကနေကိုင်ဟိုဘက်နဲ့ကဒီဘက်ကိုင်ဆိုတော့သူတို့ကပြာပေါ်တယ် confuse ဖြစ်confuse ဖြစ်တဲ့ပုဂ္ဂိုလ်ကဆက်ဆံတဲ့အတွင်းကြီးပြည်တယ်အဲဒါကြောင့်အဲ့ဒီနွားကြီးတွေကျွဲကြီးတွေသူလွတ်ဖို့အတွက်ပဲသူတကောင်နဲ့လွတ်ဖို့အတွက်ပဲအဲ့ဒါပဲသူစဉ်းစားတယ်အလောက်ကြီးကြီးတဲ့ bison ကြီးတွေနွားကြီးအဲ့ဒါလည်းပဲကိုလွတ်ယုံကြတယ် survival threat ကို Charles Darwin စကားအဲ့ဒီကြောင်းစိတ်ကိုပါဠိလိုဒေါသမူလာလို့ခေါ်ဒေါသအခြေခံတဲ့ emotion ဒေါသအခြေခံစိတ်အဲ့ဒီ fear ဆိုတဲ့ emotion ဝင်လာတဲ့ခါကျတော့လူရဲ့အတွေးကကိုယ့်အတွက်ပဲတွေးတယ်ကြောင်းစိတ်စိုးမိုးနေအောင်ကိုယ့်အတွက်ပဲတွေးတယ်တခြားလူတွေမတွေးတော့ဆက်ဆံတဲ့တွေ့အဲ့ဒီအချိန်မှာထွက်ပြေးတာလေအချင်းချင်းနေမိတာလည်းရှိအလောင်းတီကြီးတဲ့ bison ကြီး if they stick together they be no harm သူတို့အချင်းချင်းညီညွတ်ရနေသူတို့ကသူတို့ကောက်ွယ်မယ်ဆိုရင်အဲ့ဒီဝင်းဘလူးတွေသူတို့ကပန်နေနေမှာအဲ့ဒါမျိုးပြုတ်တယ်ဒါပေမဲ့ဝင်းဘလူးတွေက6တန်းလှန့်လာသူရာဆိုင်ကိုကောင်းတယ်အဲ့တို့ရဲ့အစာပေါင်းများများစွာဆိုကြီးတယ်ဘိုင်ဆန်နွားရည်တွေကြောက်စိတ်ဝင်သွားတယ်ကြောက်စိတ်ဝင်သွားလို့ you the selfish ဖြစ်တာဒါချင်းကရုဏာဆိုတာ you stay connected with other people's problem တခြားလူတွေရဲ့ပြဿနာကိုခရုစားနေတာ you stay in tune you stay tuned to their problemသူတို့ရဲ့ပြဿနာကိုကင်းစားနေတာ caring လုပ်နေတယ်။အဲ့ဒါကရုဏာကိုတခါတခါကျတော့ကိုယ့်ဟာကိုကိုယ့်ကိုယ်ကမ caring မလုပ်တော့စိတ်ညစ်လာတဲ့အခါမှာကိုယ်စိတ်ထဲမှာဖြစ်တဲ့ဟာတွေကိုယ့်ဟာကိုပြန်ပြီးတော့ identify လုပ်လို့မရဘူး in touch လုပ်လို့မရဘူး။အဲ့ဒီအချိန်မျိုးမှာဆိုရင်လည်းကိုယ့်ကို caring မလုပ်တဲ့ caring မဖြစ်တဲ့ decision တွေချမ်းမီတယ် you will behave in a way that doesn't seem to be very caring towards yourself အဲ့ဒါမျိုးလုပ်တယ်ဒါကြောင့်ကရုဏာဆိုတာဒီလူမှုဆက်ဆံရေးအတွက်လည်းလိုအပ်တယ်လူတူချင်းရဲ့စိတ်ချမ်းသာရေးအတွက်လည်းလိုအပ်တယ်ပါဠိကိုခမုံပါဠိ
ဖပြန်ခြင်းလို့ဆိုတော့ပရမသုံးဒီစာအုပ်တင်တာဒီစာအုပ်က The Science of Meditation How to Change Your Brain, Mind and Body စာရေးဆရာ Daniel Goleman and Richard Davidson Harvard University နဲ့ပြီးတော့ PhD နဲ့ Psychologyပါဇာနဲ့ PhD ရနေတဲ့ဆရာကြီးတယောက်ကတော့ Wisconsin University မှာ Professor လုပ်နေတယ်။နောက်ကျန်တဲ့တယောက်ကတော့ဟို New York Times ရဲ့ပင်လယ်ဇာတ်ရေးဆရာ Emotion Intelligence ကိုကြီးတဲ့ဇာတ်ရေးဆရာ။မနေ့ကသူတို့ထုတ်ထားတဲ့စာအုပ် Meditation ကို Science ဖြစ်ပြီးကြီးတာ။1983ခုနှစ်ကလေးကစာပြီးတရားထိုင်လာတဲ့တည်ပင်ပြင်းစင်ရပါသူတို့ကပါကြောင်း our experiences shape our brains the emergence of neurosciences evidence that our experiences shape our brain ကိုယ့်ရဲ့အတွေ့အကြုံဥပမာဒီဝင်းဘလူးတွေကဘိုင်ဆန်နွားတွေကိုချိန်ချောက်တယ်ဆိုတော့နွားတွေအဲ့လိုချိန်ချောက်ခံရတဲ့ experience ကအတွေ့အကြုံကတို့ရဲ့အုံနောက်ကိုပြောင်းစေ။ Survive ဖြစ်ရမယ်ဆိုပြီးတော့တို့ရဲ့အုံနောက်ကဘယ်နေရာမှာလှုပ်လို့လို့ဆို။ Old brain နဲ့အလုပ်လုပ်တဲ့အချိန်မှာ amygdala ပဲအလုပ်လုပ်။ Old brain amygdala ပဲအလုပ်လုပ်တဲ့ခါကျတော့ So your experiences shape your brain ကိုယ့်ရဲ့အုံနောက်ကအဲ့ဒီအချိန်မှာ amygdala က activity တွေများရင်သူပဲကြီးသွားသူရဲ့ဆန့်ကျင်ဘက်ဖြစ်တဲ့ဒီငြိမ်မှုနဲ့ဆန့်ရွယ်တဲ့အုံနောက် caring နဲ့ဆန့်ရွယ်တဲ့အုံနောက် reasoning နဲ့ဆန့်ရွယ်တဲ့အုံနောက်ဒီ prefrontal cortex က activity တွေမရှိတော့အဲ့ဒီ activity မရှိတဲ့ခါကျတော့ဘာဖြစ်တော့ဆိုအကြောက်တရားနဲ့မှနေရတဲ့လူတယောက်ကသူရဲ့ imagine ပဲအကောင်းဆုံးမှာပေါ့သူ prefrontal cortex ကလုံးတင်မလို့တော့So your brain is being shaped like that. It's being conditioned by your daily experiences. That's how amazing. Koye ekwejonga, ko alumajalo. Frustrated with the frustration karnapsi. Ko nao piyongwa me. That will shape your brain. Your emotional experience will shape your brain.ကိုယ်ကနေပြီးတော့တခြားလူတွေကိုဆက်ဆံတဲ့နေရာမှာတန်တရားနဲ့ဆက်ဆံတဲ့ဟိုကလူဟိုလူကလည်းတန်တရားနဲ့ပြန်ဆက်ဆံတယ်။အဲ့ဒီတန်တရားကကိုယ့်ရဲ့အုံနောက်ကို shift လုပ်တယ်။ There's nothing that you can contribute towards each other. တရားပေါ်ကအကျိုးပြုဖို့မရှိတော့တန်တရားနဲ့ကြည့်တာ用機械式 trusting 式ဖြစ်တဲ့စိတ်မကြည့်တော့အဲ့လိုမကြည့်အဲ့လိုမကြည့်တဲ့ခါကျတော့မယုံကြည်ရတဲ့လူဟာဆယ်ယောက်ရှိလူအယောက်1000ကိုကိုကမယုံကြည်တော့ဒါအင်္ဂလန်ကဟို statistic ကိုပြောတယ်လူတွေကသူတို့ရဲ့အိမ်အခိုးခံရတာဘက်လက်ခုခံရ1000မှာ10ပဲရှိတယ်ဒါပေမဲ့လူ1000လုံးကသူတို့အိမ်ခိုးခံအဲဆိုပြီးတော့တန်တရားတွေဖြစ်ပြီးတော့ဟိုဆိုရင်စိတ်တွေနေတယ်ဆိုရင်စိတ်တွေနေဒီနေ့အဖြစ်ပြောမယ်ဆိုရင်တယောက်ကိုတယောက်တရားပေါ်မှာတရားရှိတဲ့တန်တရားကအလွယ်တွေကို spread ဖြစ်တယ်တော်မီလောင်တော်မီလို့ပဲသူကလောင်ကျွမ်းတယ်အလွယ်တွေကိုလောင်ကျွမ်းတယ်အဲ့ဒီဟာကိုအဲ့ဒီတန်တရားကကိုယ့်ရဲ့အုတ်နောက်ကိုမဖြစ်စည်းပဲနဲ့ဒီလူ1000မှာ10အိမ်ပဲအခိုးခံ
1,990ပြန်ပြန်ပြန်တိုင်းမဲ့အကောင်လုံးကကြောက်အဲ့လိုကြောက်ရကံကြတော့ကိုယ့်ရဲ့အုတ်နောက်ကအမေလာထဲမှာအလုပ်လုပ်တယ်အဲ့ဒီရှူဒေါင်းနေပြီးတော့ကိုယ်ကတကဘာလုံးကိုကြည့်တာဘေးနားလိုလေအဲ့လိုပဲကြည့်တယ်အဲ့လိုကြည့်တော့ကိုယ်မှာတခြားလူတွေကိုတန်တရားစိတ်နဲ့ကြည့်တဲ့အခါကျတော့အဲ့ဒီလူတွေရဲ့ဒုက္ခအဲ့ဒီလူတွေရဲ့ဝဲဖန်ဝဲပြီအဲ့ဒါရကိုခေးမဆိုင်ခါထောက်လို့ရတယ်သူများနဲ့ကိုယ်နဲ့အဆက်အသွယ်မရအောင်ဒီအုံနောက်မှာခါထောက်လို့ရတယ်သူများနဲ့ကိုယ်နဲ့အဆက်အသွယ်ရအောင်အမြဲတမ်းဆက်သွယ်ရအောင်လုပ်ပေးတယ်အုံနောက်ကဒီရှေ့မှာရှိတဲ့ new brain အဲ့တော့တခြားလူတွေဘယ်လိုစိတ်ခံစားမှုမျိုးရှိတော့ကတော့ဝမ်းနေနေလားကြောက်စိတ်ဝင်နေသလားအဲတွေးဝေးတဲ့စိတ် confusion ဝင်နေသလားအဲ့ဒါမျိုးတွေကိုသိတယ်အဲ့လိုသိတဲ့အခါကျတော့သူတို့ emotion ကိုသိတော့သူတို့ရဲ့ပြဿနာကိုကင်ကြွယ်တဲ့နေရာမှာကိုလွယ်ကူတာပေါ့ဒါ EQ ရဲ့အခန်းကဏ္ဍလေး emotional quotients အရေးကြီးပေါ့လူတယောက်စကားကိုမကြိုက်တဲ့စကားပြောဆိုသူပါချောင်းပြောတယ်သူဘယ်လို emotion နဲ့ပြောတယ်သူအုံနောက်ကဘယ်အပိုင်းမှာအလုပ်လုပ်နေဆိုကိုအဲ့ဒါသိရင် you're not going to take it personally ကိုစိတ်တန်ရာတန်ချက်တွေကြံချစ်အောင်အဲ့ဒီသူပြောတဲ့ဟာကိုကိုမယူဘူးမယူနေမကောက်ဘူးအော်သူ့မှာ old brain နဲ့အလုပ်လုပ်နေတာเสียเนี่ยลงนี่ล่ะ he is she is suffering from fear ดอตาก็นิสัตตาขันเนี่ยแหละอาจารย์เนี่ยนิสัตตาขันเนี่ยแหละไอ้ตัวจี้ไปได้ขนาดจ้ะโกมากรุณาเราဖြစ်တယ် look how strong you become leader ตุ๊ญญาก็โหပြောดิပြောပြောอ่ะไม่ตรงไม่หลุดแก่ปกโกตาအားနေတဲ့ပုံကမဟုတ်ဘူးတကယ်အားရှိတဲ့ပုံက emotional stability ရှိတဲ့ပုံ resilience ရှိတဲ့ပုံဘာဖြစ်အဲ့လိုဖြစ်တာလဲဆိုတော့ကိုယ့်ကိုလာပြီးတော့ဟိုမကောင်းပြောတယ်လို့မဟုတ်မှန်ပြောလို့ကတော့မှစိတ်ထဲမှာပြန်ပြီးတော့တနာလိုက်တယ်တနာလိုက်တဲ့အခါကျတော့ဒီနေရာမှာဘာလုပ်ရမှာလဲရှင်ပြသူဟုတ်ဘူးတောင်းတဲ့အကုန်ပေးရမှာဒီလိုမဟုတ်ဘူး तू တောင်းတဲ့အကုန်ပေးရင် तू ကိုกรุณาရှိရမရောက်ဘူး तू ကိုရင်းနှစ်အောင်လုပ်ရရောက်တယ်လူတယောက်ကိုတနာရင် तू ကိုငားမကြွေနဲ့ငားဖမ်းနေလေတင်းလေးပါငားဖမ်းနေလေတင်းလူတယောက်ကငားလာပေးတဲ့ခါမှာဖုံးဖုံးကငါမပေးဘူးကိုယ်မှရှိတဲ့ငါမပေးမပေးတဲ့ခါကျတော့ဟိုမုံကဟိုကက်စီနေတယ်အမ်ကရုဏာမရှိဘူးမေတ္တာမရှိဘူးဒီလိုထင်ကောင်းထင်နိုင်တယ်ဒါပေမဲ့ဘုံဘုံရွေးချက်ကဒီလိုသူ့ခြေထောက်ပေါ်သူရက်ကြည်နိုင်ပြီးတော့ငါ့ရဲ့အများကြီးသူ့အတူရှာစားနိုင်တဲ့ပုံကိုဖြစ်အောင်အဲ့လို motivation ရှိတာသူ့အတွက်တွေးတာငါကမပေးတာသူ့အတွက်တွေးတာဒီနေရာမှာကိုယ့်အတွက်တွေးပြီးတော့ငါမပေးနိုင်တယ်ဖြစ်နေတယ်တန်ငါစားမဲ့ငါကျူးစားရှာဖွေထားတဲ့ငါဒီကောင်ကအလကားအချောင်းအဲ့လိုမြင်ပြီးတော့ဒီငါကမပေးဘူးစင်ဒါ self center နဲ့ငါကမပေးဘူးအဲ့လိုမဟုတ်ဘဲနဲ့သူ့ဘဝအစဉ်ကြီးအောင်ငါဖမ်းတဲ့နည်းလေးရှာပေးလိုက်ငါပေးလိုက်တော့ငါတော့မပေးဘူးဒါမှဒီငါးဖန်းတဲ့နည်းကိုသူချက်ချင်းအသုံးချပြီးတော့သူလက်တွေ့ရမှာလက်တွေ့ရပြီးတော့သူ့မှာ confidence တွေတက်လာပြီးသူ့ခြေထောက်ကိုသူရက်တည်ရမယ်ငါးတည်းဖြစ်ဖြစ်သွားသူ့အတွက်တွေးပြီးတော့ compassion ကိုပေါ့လေas meditation train the mind it reshapes the brain meditation စိတ်ကိုဟိုဒီဒီ
ရိမ့်ရင်မသွားအောင်တနည်းအားဖြင့်နေတတ်အောင်လေ့ကျင့်ပေးတယ်အချင်းလည်းဟုတ်တယ်နောက်တစ်ခုကကိုယ်မှာ folk ဒီ choice တွေရှိတယ်ပေါ့ choice တွေရှိတယ်အစမပြေမှုနဲ့တွေးလာပြီဆိုရင်တစ်ခုကဒေါသဖြစ်မယ်ဆိုတဲ့ choice နောက်တစ်ခုကတော့အစမပြေတဲ့မိမိကိုယ်ကိုပြန်ပြီးတော့ compassion ဖြစ်တယ်ကျင့်တာတနာကျင့်တာအစမပြေတဲ့လူတွေအားလုံးကလည်းဒီအော်ကြည့်တတ်မအောင်ငါတယောက်တည်းမဟုတ်ဘူးသူတို့လည်းအစမပြေဘူးအဲ့လိုမြင်ရင်ဒါကြတော့ကရုဏာလို့ဖြစ်သွားကရုဏာဖြစ်တာကတော့ positive ဖြစ်တယ်ဘာဖြစ်လို့ဆိုတော့ကိုယ်ကိုယ်ကိုဒေါသမဖြစ်ဘူးအပြစ်မတင်ဘူးအပြစ်မတင်တဲ့ခါကျတော့အလွယ်တကူgive up လို့ပြောတယ်လက်နဲ့ရှော့ပြဿနာနဲ့တွေ့တဲ့အခါဒါကြောင့်ကရုဏာကအမှန်တမ်းအကျိုးရှိနောက်တစ်ခုကိုကံချင်တယ် alter trace ဒီဆရာကြီးမြောက်ပဲရေးထားတယ် science reveals how meditation changes your mind brain and bodyThe New York Times bestseller. Sao. Sanne na pia ne tsanit ma. Ba pyo na so thuru ho. Research lout tha de. The neuro changes from loving kindness practice align with those found in the brains of the super Samaritan kidney donors. သူများအတွက်ကိုယ့်ရဲ့ kidney တော်မှာလူတဲ့ပုံကိုယ်တွေအလောက်အထိမြစ်တန်ကြီးမားတဲ့ပုံကိုယ်တွေသူတို့ရဲ့အုံနောက်နဲ့မြစ်တန်ပွားတဲ့လူတွေအုံနောက်အဲ့ဒီချိန်မှာအတူတူပဲအဲ့တော့အဲ့ဒီကရုဏာတရားထိုင်တဲ့ပုဂ္ဂိုလ်တွေရဲ့ဥနောက်ကို fMRI နဲ့ imaging တွေလုပ်တာလုပ်ထားပြီးတော့ဒေါသဖြစ်နေတဲ့ပုဂ္ဂိုလ်စိတ်ညစ်တဲ့ပုဂ္ဂိုလ်အဲ့ချိန်မှာဥနောက်ရဲ့ဘယ်ဘက်ကလို့လုပ်တယ်ကရုဏာရှိနေတဲ့ပုဂ္ဂိုလ်သူများအတွက်တွေးတဲ့ပုဂ္ဂိုလ်အဲ့ပုဂ္ဂိုလ်သူရဲ့ဥနောက်ဘယ်ဘက်ကလို့လုပ်တယ်အဲ့ဒါတွေကိုသူတင်လာလုပ်ထားတဲ့စာတမ်းတွေစာလို့တယ်The cultivation of a loving concern for other people's well-being has a surprising and unique benefit. The brain's circuitry for happiness energizes along with compassion. Loving kindness also boosts the connection between the brain's circuit for joy and happiness and the prefrontal cortex, a zone critical for guiding behavior.သူများအတွက်တွေးတဲ့ပုဂ္ဂိုလ်ကရုဏာရှိတဲ့ပုဂ္ဂိုလ်ကပို့ပြီးတော့ပျော်ရွှင်နေတယ်ပို့ပြီးတော့သူများအတွက်တွေးလိုက်တာနဲ့ပို့ပြီးတော့ပျော်ရွှင်နေအုံနောက်အပိုင်းအလုံးလုံးတယ် The brain secretary for happiness energizes along with compassion နောက်တစ်ခုကprefrontal cortex ဆိုတာဟိုတွေးတောတဲ့နေရာကိုယ့်ရဲ့ behavior တွေကို guiding လုပ်တယ်ဥနာရဲ့အပိုင်းအဲ့ဒီအပိုင်းကလည်းပဲ compassion လုပ်တဲ့လူနေနဲ့ဆိုရင်အဲ့ဒီအပိုင်းရဲ့တခြားမေတ္တာနဲ့ပတ်သက်တဲ့ဥနာရဲ့အပိုင်းသူတို့က connection ပို့ကောင်းနေတယ် wiring ခေါ်တာပေါ့ဒီ neurology မှာတော့ wiring တို့ rewiring တို့အဲ့ဒါမျိုးတွေသုံးတာThe greater the increase in the connection between those regions, the more altruistic a person becomes following compassion meditation training.
ကရုဏာကမ္မထံလောက်ပြီးတဲ့ပုဂ္ဂိုလ်တွေမှာအော်နောက်ရဲ့ positive ဖြစ်တဲ့ region တွေစုပေါင်းပြီးတော့ firing လုပ်ဆိုလိုတာစုပေါင်းပြီးအလုပ်လုပ်တော့ဒီ neuron တွေစုပေါင်းပြီးလုပ်တယ်အဲ့လို positive ဖြစ်တဲ့ neuron တွေစုပေါင်းပြီးအလုပ်လုပ်တဲ့အခါကျတော့တော်ရုံတန်ရုံအစမပြေမှုဆိုရင်အဲ့လိုခံနေတယ်ဘာမှမဖြစ်တာကရုဏာကပေးတယ်အင်းအဲ့ဒါတွေမကဘူးတခြားလူတွေကဟိုအလွယ်တကူစိတ်တန်ရရပြီးတော့အဲ့စိတ်တန်ရကိုအချိန်ချင်း repeat လုပ် top up လုပ်နေတဲ့အချိန်မှာကရုဏာရှိတဲ့ပုဂ္ဂိုလ်သူ့မှာစိတ်တန်ရမဖြစ်ဘူးတခြားလူကပြောလိုက်တဲ့မကြောက်မနာလောက်စကားတွေစိတ်ထဲမှာနည်းနည်းလေး short ဖြစ်ဖြစ်သွားမယ်သူရဲ့ recovery ဉာဏ်နဲ့ emotional immunity ကောင်းတယ်ပေါ့ကရုဏာရှိရဖို့အဲ့ဒီပုဂ္ဂိုလ်တွေဟာတခြားလူတွေနဲ့ connection ကောင်းတယ် connection နဲ့ပတ်သက်ပြီးတော့တခုပြောပြချင်တယ်ဘုံမအကျဉ်းချင်းပြောပြပြပါမယ်ဒီ research project တွေကျက်တယ်ဒီနေရာမှာတော့တကောင်ပဲထားတယ်ဒီနေရာမှာတော့အကောင်များစွာထားတယ်တကောင်ပဲထည့်ရဲ့ကျက်ကတော့သူအထီးကျန်တယ်တကောင်ကျက်ဆိုတဲ့အတိုင်းပဲကျန်တဲ့ကျက်တရားတော့အပေါင်းပေါ်နေဆိုတော့ကစားနေကစားပြီးတော့တရားကိုတကောင်ကိုတကောင် relate လုပ်နေတယ်ဆော်လိုက်ကစားလိုက်ဟိုဘက်ကပြေးလိုက်ဒီကလိုက်လိုက်ဘက်ပြန်ပြေးလိုက်ဟိုဘက်ကပြန်လိုက်လိုက်အဲ့လိုမျိုးတွေကြီးကစားတရားနဲ့တရား relate လုပ်တကောင်နဲ့တကောင်ရလေလို့ရသူတို့ပုံပါရီသွားပြီးတော့ထားတာ addiction mindfulness and addiction ဆိုတဲ့စာအုပ်ထဲမှာပုံမှန်ဖတ်ဒီရိုးရိုးရီတစ်ခွက်ရဲ့နောက်ပြီးတော့ဘိန်းချူဒီ addictive narcotic drug တွေထည့်ထားတဲ့ဆေးဘိန်းကြီးပေါ့အဲ့ဒါတစ်ခွက်နှစ်ခွက်စီထည့်ထားတယ်တကောင်လေးရှိတဲ့ကြွက်ကတော့သူတကောင်လေးဆိုတော့အဖို့မရှိဘူး relay လို့လို့မရဘူးအထီးကျန်တယ်အထီးကျန်တဲ့အတွက်ကြောင့်မို့လို့ဒီစေးစေးထားတဲ့ရေအဲ့ဒီရေကိုသူကပို့ပြီးတော့တောက်ဖြစ်တယ်အဖို့ရှိတဲ့ကြွက်တွေကြတော့အဲ့ဒီအဲ့ဒီကိုတစ်ချိန်ပဲတောက်တယ်နောက်တစ်ခါသွားမတောက်ဘူးနောက်တစ်ခါသွားမတောက်ဆိုလိုတာကဘေးကလူတွေရဲ့မေတ္တာကရုဏာရတဲ့ပုဂ္ဂိုလ်ကတော်ယုံတန်ယုံမဟုတ်တဲ့အလုပ်တွေမလုပ်ဘူးလို့ဆိုလိုချင်ဆိုချင် social program အများကြီးရှိနိုင်ငံတိုင်းမှာရှိအဲ့ဒါကိုထောင်ချခြင်းအဖြစ်ဒီပြဿနာကိုငြိမ်းချမ်းမလုပ်နိုင်ဘူးအဲဒါကြောင့်ထောင်တွေထဲမှာဒီ rehabilitation program ဆိုပြီးတော့လူတွေကိုအဲစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာပြန်ပြီးတော့ပြုတင်တဲ့အဲ program တွေလုပ်နေကြတာ compassion is a way out ကရုဏာတရားကထွက်တော့ပါကရုဏာတရားထွက်ပါငိုနေတဲ့ကလေးလေးဘာကြောင့်သူငိုရေဆိုသူ့အတူမသိအမေကလည်းပဲ तू ဘာကြောင့်ငိုရေဆိုတော့မသိဘူးစကားပြောလို့မှမရမေးလို့မှမရတော့ဒါပေမဲ့အမေကကောက်ပြီးတော့ခြိလိုက်တယ်ငွေထွေးမှုပေးလိုက်တယ် reassurance ပေးလိုက်အမေရဲ့လက်နဲ့ထိရင်ကလေးလေးကနားလေမကြံခင်ကလေးအငိုတိတ်သွားတယ်စိတ်ထဲမှာမကျေနပ်တဲ့စိတ်တန်တန်ချက်တွေအဲ့ဒီကလေးလေးသူချက်ချင်း healing ဖြစ်ပါတယ်မေတ္တာရဲ့စွမ်းတကူပေါ့နော်မေတ္တာရဲ့စွမ်းအားဒီနေ့တော့ဘာမလာဘူးစာအုပ်လေးတို့ဒီကန်ဆာယောဂခံစားရတဲ့ပုဂ္ဂိုလ်တရား positive thinking လေးပါတယ်နောက်ပြီးတော့ chemo လေးယူတယ်အဲ့ဒါဝင်လေး
ရှူတဲ့အခါမှာအပြင်ကနေပြီးတော့ဟိုအဖြူရောင်တွေလုံးဝကိုတန့်ရှင်းစင်ကြယ်တဲ့အဖြူရောင်တွေအဖြူရောင်တွေသူကရှူသွင်းတယ်လို့သူစိတ်ထဲမှာသူခံစားတာအဲ့လိုသူ့ကိုယ်သူ visualize လုပ်တယ်အသက်ပြန်ပြီးရှူထုတ်တဲ့ခါကျတော့ခန္ဓာကိုယ်ထဲမှာရှိတဲ့အညစ်အကြေးတွေယောဂပိုးတွေအဲ့ဒါကိုသူကထုတ်တယ်ဆိုပြီးသူစိတ်ထဲမှာအဲ့လိုထားတယ်အဲ့လိုထားတာသူကမျောလင့်ချက်ရှိတဲ့ပုံပေါ်မှာသူကလုပ်တာမျောလင့်ချက်မရှိရင်တော့ဆေးကဓာတုပေဒါရဲ့ဆေးကိုပဲအားကိုးပြီးတော့ကိုယ့်ကို fighting မလုပ်ဘူးကိုယ့်ကိုဟိုပြန်ကြမကူညီတော့ကိုယ့်ကိုပြန်ကြမကူညီတော့ကိုယ့်ကိုပြန်ပြီးတော့မကူညီဘူးဆိုရင်ဓာတုပေဒါဆေးရဲ့စွမ်းနိုင်ရတယ်အကန့်တရှိပါတယ်ဒါမျိုးတွေဟိုဟိုဆေးတည်တည်ညာမှာဟိုဟိုဟို please ပို့ဟိုတည်းသူတွေနားအများကြီးရှိတယ်စိတ်ဝင်စားစရာကောင်းဘုံအများကြီးမတူနည်းနည်းတော့ပါပဲအဲ့တော့ဆိုလိုတာကတော့စိတ်ကအရန်အရေးကြီးတယ်ဒီစိတ်ကမကြအောင် compassion ကျင့်ကြံထားပါလူတိုင်းလူတိုင်းကိုလည်းပဲ compassion နဲ့ကြည့်ပါဒါဖြင့်ဘယ်လိုကြည့်မှာတော့ဆရာပြဿနာကိုအခြေခံပြီးတော့ကြည့်တာ compassion ဆိုဥပမာသမင်စားရမယ်ဆိုရင်ဘယ်အိမ်ဟာလူတွေလည်းပဲသမင်မစားဘဲနဲ့မနေနိုင်ဘူးသမင်စားတဲ့ခန္ဓာကိုယ်ကြီးရထားတယ်အခုစားရတဲ့သမင်ကလည်းပဲ9နာရီ6နာရီပဲခံမယ်6နာရီ9နာရီပဲအများဆုံးခံမယ်ပြီးရင်အစာဟောင်းပြန်ထုတ်ရတဲ့အစာတစ်ပြန်ပြီးတော့ဖြည့်ရတယ်ဒါလေးကိုကြည့်ပြီးတော့သမင်စားခံနေမှာတခြားလူတွေကို half a second တော့အချိန်ပေးပြီးတော့တွေးကရုဏာစိတ်ဖြစ်တာ။ဦးနောက်က positive ဖြစ်တဲ့ဦးနောက်ပဲဖြစ်တယ်။ positive ဖြစ်တဲ့ hormone တွေပဲဖြစ်တာ။ positive ဖြစ်တဲ့ nervous system ဖြစ်တယ်။တို့တို့က healing ဖြစ်တယ်။ healing ဖြစ်တယ်အဲ့လိုလုပ်တဲ့ပုဂ္ဂိုလ်ဟာနေဟောင်းမှာစိတ်တန်ရာတန်ချက်တွေကိုကုစားအောင်လည်းမကားပဲနေဟောင်းမှာကိုအောင်မြင်ခဲ့တဲ့ဟာတွေကိုလည်းပဲပြန်ကြည့်ပြီးတော့ဝုံမြဝန်းသာဖြစ်နိုင်တယ်ဒီကားတို့ဒီမိုင်းတို့တရားပွဲအလူရှင်တွေတကယ်အလို့စူးစားပုဂ္ဂိုလ်တွေကိုရထားတဲ့အောင်မြင်မှုတိုင်းပြည်ပေါ်မှာကိုပြုလုပ်ထားတဲ့ contributionပြန်ခံပြီးတော့မဲလာအောင်အဲ့ဒါကိုပြန်တွေးပြီးတော့မုရိဒာဖြစ်မယ်ဆိုရင်အဲ့ဒီမုရိဒာလည်းပဲသူကတစ်ခါပြန်ပြီးတော့ healing ဖြစ်တယ်ကိုယ့်အောက်ကိုပြန်တွေးပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်တယ်ဆိုတဲ့ပုံကဒါကိုယ့်ကို compassion ရှိတဲ့ပုံကိုအဲ့လိုမဟုတ်ဘဲနဲ့ကိုယ်မှဘာပဲရရဘာပဲရှိရှိမကျေနပ်နိုင်ဘူး you can't enjoy လို့မရဘူးဘာဖြစ်လို့လဲဆိုတော့ nothing is good enough for youကိုယ်ကဘာကုမကောင်းတယ်ပြည့်စုံတယ်လို့မရှိဘူးအဲ့ဒီလိုခံစားရဖို့ရကိုယ့်ကိုပြန်ပြီးတော့ဒုက္ခပေးနေတာသမင်စားဆိုရင်စပွဲပေါ်မှာရှိတယ်သမင်ဟင်း enjoy မလုပ်နိုင်ဘူးဒီပေါ်မှာမရှိတဲ့ဟင်းကိုပဲတောင်းတာအဲ့စေမျိုးဝင်တဲ့အဲ့စေမျိုးဝင်တဲ့ဒါကြောင့်မလို့ပီတိဖြစ်အောင်နေဟောင်းကအမြင်မှုတွေလည်းပြန်ပြီးတော့တွေးပါပြန်တွေးပြီးတော့ကိုယ့်ကို congratulate လုပ်ပါပီတိဖြစ်ပါတခြားလူတွေလည်းပဲကိုယ်နဲ့လုပ်ဖို့ခံရတဲ့ကိုယ်မိသားစုတွေသူတို့ရဲ့ကောင်းခွက်တွေလည်းကြည့်ပြီးတော့မုဒိတာဖြစ်ပါအဲ့ဒီလိုမုဒိတာဖြစ်တဲ့ပုဂ္ဂိုလ်ကမှသမောဒိဋ္ဌာနအာဘာဒသမဝုဒ္ဓတိဌာနတော်ဘုဇင်တုတ်ထာမှာမြတ်စွာဘုရားဟောတာကိုယ်စင်ဒုက္ခစေစွန်ကောင်းနေဆိုတာဘာကြောင့်စွမ်းနာတော့သမောဒိဋ္ဌာနအဲ့ဒီနာရတဲ့လူနာရဲ့ emotion ကလည်းဝမ်းမြဝမ်းသာဖြစ်ပါတယ်အဲ့ဒီမူလကကြောင့်ဒုက္ခ healing ဖြစ်တာ healing ဖြစ်တာဒီနေ့တော့ဘုံဘုံကကရုဏာ compassion ကိုပြောတဲ့နေရာမှာကိုယ့်ကို compassion နဲ့ဖြစ်တဲ့ဆိုရင်ကိုယ့်အကိုဟိုအပြစ်မတင်ဘူးချွေးချက်တွေရှိရင်ကိုယ့်ဟာကိုယ်ချွေးချက်ကိုလက်ခံပြီးတော့ကရုဏာနဲ့
လက်ခံပြီးတော့ကိုယ့်ကိုထပ်ပြီးကြိုးစားတယ်။သူများကိုလည်းပဲဒီဒီမျက်စိနဲ့ကြည့်။ဒါရင်မကဘူး။ကိုယ်ကြိုးစားပြီးတော့အောင်မြင်တဲ့ဟာတွေကိုလည်းပဲမကြမ်းရတွေးပြီးတော့ positive emotion တွေဖြစ်အောင်ကျင့်ကြံနေတဲ့အဲ့လိုကျင့်ကြံတဲ့ပုဂ္ဂိုလ်က compassionate ကရုဏာရှိတဲ့ပုဂ္ဂိုလ်လို့ဆိုရမယ်။အဲ့ဒီပုဂ္ဂိုလ်သူ့မှာရှိတဲ့ခန္ဓာကိုယ်ရဲ့โยคะนี่สิทธิ์โยคะนี่ฮีลิ่งဖြစ်တယ်လို့ဘုံဘုံဒီနေ့ဆိုခြင်းနဲ့ compassion is healing တော့အချင်းချင်းပြီးတော့ပြောရမယ်ဆိုရင်သူများအတွက်တွေးတဲ့ပုဂ္ဂိုလ်ဖြစ်နိုင်ပါစေသူများအတွက်တွေးပြီးတော့သူများအတွက်အကျိုးဆောင်ရွက်နိုင်တဲ့ပုဂ္ဂိုလ်လည်းဖြစ်နိုင်ပါသူများအကျိုးအတွက်ဆောင်ရွက်တဲ့ပုဂ္ဂိုလ်ကမိမိအကျိုးအတွက်လည်းပဲအောင်မြင်ပြီးသားဖြစ်ပါဆရာဝန်တွေဘုမမကြမကြပြောတယ်ဆရာဝန်တွေတရားဝင်တရားပြန်ရတဲ့ခါကျတော့လူတော်တွေပဲအမတ်တွေများပြန်ရတဲ့ခါကျတော့သူစိတ်ဖြစ်ရှိမှုတွေအများများတယ်ဘယ်သူရောဖြစ်ပါ consultant ဖြစ်သွားပါ specialist ဖြစ်သွားပြီးအားမဖြစ်သေးဘူးဆိုရင်စိတ်တက်တူကြအဲ့မှာစိတ်ကြီးဖြေတဲ့ခါမှာအဲ့လိုဟို pressure တွေများ pressure တွေများတဲ့ပုဂ္ဂိုလ်စားချက်တာဘယ်တဲ့မမိမှာတော့နိုင်ဝဲနဲ့ဖတ်နိုင်လဲစားတနင်္လာဖတ်ရမှာပေါ့တလနဲ့ဖတ်ရမှာနှစ်လဖြစ်သွားတာပါဆိုပရက်ရှာများနေတာပေါ့အုံနောက်ကလည်းပဲမှန်ညာကောင်းတဲ့ဒီဒီအုံနောက်အပိုင်းကအလုံးမလုံးပဲနဲ့အဲကြောက်စိတ်စိုးမိုးတဲ့အုံနောက်အပိုင်းကအလုံးလုံးတယ်ဆိုတော့စားကြဲတာပို့မှာဖြစ်တာပေါ့ပို့ပြီးတော့ကြာအဲ့တော့ဆရာဝန်နဲ့အဲ့လိုလုပ်မဲ့စားကိုယ့်ရဲ့လူနာကြောင့်များများတွေးပါလူနာတွေယောဂဖြစ်ပြီးတော့မကြမ်းပါတာအဲအကြောင်းတို့အတွက်အဆင်ပြေအောင်ဒီမှာဆေးလေးတွေလည်းရှာထားမယ်ဆေးတွေ available ဖြစ်အောင်ဂိုက်တို့ဆိုနိုင်ချားနေသွင်းပေးတယ်နေမကောင်းတဲ့လူတွေကိုစိတ်ကမှမြင်ရတာငှားထားပြီးတော့ဒီဆေးတွေတောက်ပြီးတော့ကြမ်းမပါစေဆိုတဲ့စိတ်မျိုးနဲ့လုပ်ရကိုယ်အတွေးကသူများအတွက်အများတိုင်းပဲတွေးနေတဲ့ခါကျတော့ကိုယ့်ရဲ့ motivation ကကရုဏာအင်္ဂလိပ်စစ်တပ်ထဲမှာဘုရားဘာသာ4000ရှိတယ်။ကိုရခါကတဝက်ရှိတယ်။အဖြူဘုရားဘာသာတဝက်ရှိတယ်။ဘုံပုံတရားတော်ဟောတဲ့အခါကျတော့တို့ကရှင်ပြားတဲ့တပည့်တော်စေသာတနတ်ခိုင်ထားတာ။ရှင်ပြားတို့ပြောတဲ့ကရုဏာဆိုတာ compassion ဆိုတာတပည့်တော်အများနဲ့မလုပ်နိုင်ဘူး။ဘယ်လိုလုပ်အောင်ဒီလိုဒီတားလဲမှရှိတယ်။ဘုံပုံမေခွန်းချက်ပြီးရန်သူတွေကိုတတ်ဖို့အတွက်စိတ်ထဲဝင်လာတဲ့လူလက်မြောက်ပါ။ကြောက်မမြောက်။အင်္ဂလန်နိုင်ငံပြည်သူပြည်သားတွေတို့မနဲ့အိမ်ရထားတဲ့အခါမှာတို့ရဲ့သားသမီးကိုဘေးရန်အန်ဒရယ်မရှိအေးအေးချမ်းချမ်းကြောင်းဖို့နိုင်အောင်တို့ကိုယ်တိုင်လည်းအကောင်းအမှုအလုပ်သွားနိုင်အောင်တို့ရဲ့စီးစိမ်အိုးအိမ်အသက်အန္တရာယ်ကိုကာကွယ်ဖို့အတွက်စစ်တပ်ထဲဝင်နေဆိုတဲ့လူလက်မြောက်ပါဆိုအကုန်လက်မြောက်။ကြည်ပါ Your motivation is compassionate. ဘာပဲလုပ်ဖို့လို့ဆိုပြည်သူအကြောင်းများများတွေးဖို့ပဲလိုလိုတယ်။ပြည်သူအကြောင်းများများတွေးရင်စိတ်သားလည်း compassion ဖြစ်တယ်။ compassion ဖြစ်တဲ့အုံနောက်ဒီ prefrontal cortex ဒီ new brain ကနေအလုပ်လုပ်ရင်အဲ့ဒီစိတ်သားဒေါန်တာရမမှားဘူး။ဆုံးဖြတ်ချက်မမှားဘူး။မဟုတ်ရင်ရှေ့တန်းမှာ pressure များတဲ့နေရာမှာအလွယ်တကူဆုံးဖြတ်ချက်တွေမှားတယ်။အဲ့လောက်များတဲ့ pressure အဲ့လောက်ကြီးတဲ့ pressure မပြောနဲ့ရန်ကုန်မြို့ထဲမှာကားကြက်တာတော့မှ driver တွေကအရန်ကို decision အရန်မှားတယ်ဟိုဘက် lane ဝင်နဲ့ဒီဘက် lane ဝင်အမှဒီဘက်ညာဘက်ချိုးရမယ့်ဟာဒီညာဘက် lane ယူမထားဘူးဟိုဘက် lane နည်းနည်းမြန်လို့မြန်ညာဟိုဘက် lane ဝင်သွားလိုက်ရောပြီးမှဒီဘက်ဖြတ်လာသူ့အကြောင်းကားကြက် decision မှားနေတာဟုတ်ဘာကြောင့် decision မှားတာတော့အနောက်ကအလွတ်လွတ်တဲ့ဒေတာကမှားနေတယ် so they have to change their brain they have to reshape their brain အဲ့ brain ကို reshape လုပ်ဖို့အတွက်ဘာလို့မှာဆိုသူများတွေများများတွေးပါဒီ line ကိုငါလည်းအသုံးပြုတယ်ချမ်းတူလည်းအသုံးပြုဟုတ်တယ်ဆိုပြီးတော့အဲ့ဒီစိတ်လေးမွေးပါနောက်ကြတဲ့ခါမှာငါမှနောက်ကြတာမို့တခြားလူတွေနောက်ကြတယ်ဆိုပြီးတော့ကိုယ်စိတ်ကို calm down ဖြစ်အောင်လုပ်ပါမဟုတ်ရင် panic ဖြစ်သွားတယ်ဖန်နေကြပါ
ဒါကြောင့်ကရုဏာကတကယ်အင်အားပါ compassion is strength is not weakness သူများအတွက်များများတွေးပြီးတော့ကရုဏာတရားများများပွားနိုင်ကြပါစေပွားနိုင်တဲ့ပုဂ္ဂိုလ်များဖြစ်ကြသည့်အကြောင်းလူမှုရေးပြဿနာဆက်ဆံရေးပြဿနာခန္ဓာကိုယ်ရဲ့ပြဿနာစိတ်ရဲ့ပြဿနာအားလုံးကိုကရုဏာနဲ့ကုသနိုင်တဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်များများဖြစ်ကြပါစေကိုတွင်ကိုပအိမ်တွင်အိမ်ပပြည်တွင်ပြည်ပအစင်းမြင့်မြတ်သာသနာပြုနိုင်တဲ့ပါရမီသူပါရမီရှင်များဖြစ်ကြပါစေဤဆက်ချဖို့ရဤဆက်ချ